အားလုံးပဲမင်္ဂလာပါအော်ရီဖူးချန်နယ်ကျေးဇူးပါတယ်ကျွန်တော်တို့တိဗစ်ပါဒီတစ်ခါမှာတော့ Fiio M7 DAP လေးအကြောင်းပြောပြချင်ပါတယ်အာကျွန်တော်မှအရင်ကFiio M3 Pro DAP လေးရှိခဲ့တဲ့ခါကျတော့ကျွန်တော်အဲ Fiio M3 Pro DAP လေးနဲ့ဒီ Fiio M7 DAP လေးကိုရှင်ပြီးတော့ပြပြသွားပါမယ်ဆိုတော့ Fiio M3 Pro ကတသိန်းကျော်ကျော်ရှိတယ် Fiio M7 ကနှစ်သိန်းကျော်ကျော်ရှိတယ်ဆိုတော့တသိန်းလောက်ပို့သုံးလိုက်တဲ့အခါမှာ ပြန်ရလာမယ့်အတန်ကွာလီတီကဘယ်လိုရှိလဲပြီးတော့ ဒါမှမဟုတ်ကိစ္စမရှိဘူးသူ့မှာကဒီလိုမျိုးဟိုကာဗာအခြေလေးတစ်ခုပါတယ်အဲ့ကာဗာလေးတက်ပြီးသုံးမယ်ဆိုလို့ရှိရင်ဟာတော်တော်ကောင်းတယ်ပေါ့လေတချို့ချို့ပြောင်းပြောင်းချို့ချို့လေးဖြစ်မနေဘူးပြီးတော့ဂရစ်လည်းကောင်းကောင်းရတယ်ဆိုတော့ကာဗာတက်သုံးမှုတော့ကျွန်တော်အကြံပေးတယ်အာတခြားကစတမ်မိုက်ကာဗာလေးတွေဝယ်လို့ရပါတယ်အယောင်လှလာလေးတွေဆိုတော့သူအောက်မှာကြည့်လိုက်မယ်ဆိုလို့ရှင်တော့ထုံး
ပြီးတော့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါအလေးရဆိုလို့ရှိရင်ပရီပော့စ်ခလုတ်လေးပါတယ်အပေါ်ဆိုလို့ရှိရင်ဒါတချင်ကိုနောက်ပြန်ကြော်တာအောက်ကဆိုလို့ရှိရင်တချင်နောက်တစ်ခုကိုကြော်တာအဓိကတော့ဒီ
อ่าอันนี้อายุไม่รู้เนเน่ลีเว้ยสอตู้เนี่ย ကျွန်တော်တို့ဒီ marriage IM ဒီကတော့အတော်တော်လေးကို powerful ဖြစ်ဖြစ်ဒါ၃လရမယ်လို့ကျွန်တော်မြင်တယ်ဆိုတော့အမ်ဆေးဘန်းကကျွန်တော်အကူတယောက်ကသူအစ်စ်ဝယ်တဲ့ချိန်မှာကူညီတာဖြစ်တဲ့အတွက်ကြောင့်အမ်အကြိုက်လေးတော့ဆက်မသုံးလိုက်ရဘူးပေါ့လေဒါကျွန်တော် review တော့မဟုတ်ဘူး offer submission တဘောမျိုးပါပဲအဲ့လောလောဆယ်တော့ဒီလောက်ပါပဲအတခြားတည်နေတာတွေမေးနေတာတွေရှိမယ်ဆိုလို့ရှိရင်လည်းကောမန့်ထဲမှာပဲ